ခရင်ပြည်နယ်တနောင်ချင်းမြို့နယ်လိပ်သူမြို့နယ်စီပင်တရားရေးအဖွဲ့မှအများပြည်သူသွားလာမှုလွယ်ကူစေရေးကုန်စည်စီးဆင်းမှုမြန်ဆန်စေရေးနှင့်မြို့တရားလှပရေးအတွက်ဒေသဖွံ့ဖြိုးရေးလုပ်ငန်းများဆောင်ရွက်ပေးလျက်ရှိရာ2023-2024 ဘဏ္ဍာနှစ်တွင်ခရင်ပြည်နယ်အစိုးရ၏ခွင့်ပြုရန်ပုံငွေချက်56.4တန်းဖြင့်အပိုင်း3ပိုင်းခွဲ၍လိပ်သူမျိုးအမှတ်1ရပ်ကွက်ဌာနဆိုင်ရာရုံးကုန်လန်းကွန်ကရစ်လန်းခင်းကျင်းလုပ်ငန်းကိုဇွန်လဆန်းမှစ၍စတင်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ရာယခုအခါ85ရာခိုင်နှုန်းကျော်ပြည်သိနေပြီဖြစ်ကြောင်းသိရပါသည်။အဆိုပါလမ်းမှာတောင်ငူလိပ်သူလွမ်းကောပြည်တော်စုလန်းမာရီသို့သွားသောကွန်ကရစ်လန်းတို့နှင့်ဆက်သွယ်ထားသည့်လမ်းဖြစ်ပြီးအပိုင်း3ပိုင်းပေါင်းအရှိ1128ပြည်အကျယ်14ပြည်ဒု6လက်မရှိသည့်ကွန်ကရစ်လန်းခင်းကျင်းလုပ်ငန်းကိုစီပင်တရားရေးအဖွဲ့မှတာဝန်ရှိသူတို့ကအနီးကပ်တိကျဆောင်ရွက်လျက်ရှိကြောင်းသိရပါသည်။လန်းခင်းကျင်းလုပ်ငန်းများပြည်စည်းပါကဌာနဆိုင်ရာဝန်ထမ်းများဒေသခံပြည်သူများမာရီကျွေးရမပြည်သူများမော်တော်ယာဉ်များအနေကင်းစွာသွားလာနိုင်မည်အပြင်ရခင်ကထက်ကျန်းမာရေးပညာရေးစီးပွားရေးလူမှုရေးလုပ်ငန်းများဆောင်ရွက်ရမှာပုံမအစဉ်ပြေလွယ်ကူလာမည်ဖြစ်တယ်လို့သိရပါတယ်ရှင်ဒီသတင်းကိုတော့လိပ်သူမျိုးပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်ကျွန်မခင်လင်းနယ်ပါ